ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်သက်တာလုံးနှင့်ဩဝါဒစာပထမဆုံးခန်းကြီး5အပိုင်ငယ်16မှ18အစင်မပြတ်ဝမ်းမြောက်ခြင်းရှိကြလောမချားမလက်ဆုတောင်းပတ္ထနာပြုကြလောအရာရာ၌ကျေးဇူးတော်ကိုချီးမွမ်းကြလောအကြောင်းမူကားသင်တို့သည်ထိုသို့ကျင့်စေခြင်းကယေရှုခရစ်၌ဖျားသခင်အလိုတော်ရှိ၏ကျောင်းဒီနုတ်ကွက်တော်မှာဘုရားသခင်ကပေါ်ဖော်ပြလဲဆိုရင်တော့အစင်မပြတ်ဝမ်းမြောက်ခြင်းရှိပါအသက်တာထဲမှာညီတော်စိတ်ပြတ်ပြီးတော့အသက်ရှင်မှုဘုရားအလိုတော်မရှိပါဘူးအစင်မပြတ်ဝမ်းမြောက်ခြင်းရှိဖို့ဘုရားကအလိုရှိတဲ့ဘုရားဖြစ်ပါတယ်ကျွန်တော်တို့ဘဝသက်တာထဲမှာမချားမလက်ဆုတောင်းပတနာပြုဖို့ဘုရားကအလိုရှိတယ်ဘဝသက်တာထဲမှာဘုရားသခင်နဲ့စကားပြောဖို့ဘုရားသခင်ကိုဆုတောင်းပတနာပြုဖို့ရန်အတွက်မချမလဲလှုပ်ဆောင်ပါလို့ဖော်ပြပါတယ်တတိယတစ်ချက်ကတော့အရာရာ၌ကျေးဇူးတော်ကိုချီးမွမ်းကြလော။ဘာကြောင့်လဲဆိုရင်အဲ့ဒီလိုကျင့်ဖို့ရန်အတွက်ဖခင်သခင်အလိုတော်ရှိတယ်။အရာရာ၌ကျေးဇူးတော်ကိုချီးမွမ်းကြလောလို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့တတ်တာထဲမှာမဖြစ်ချင်တဲ့ကိစ္စတွေဖြစ်လာတဲ့အခါမှာလည်းကျေးဇူးတော်ကိုချီးမွမ်းလိုက်ပါ။တခါတည်းမှာဘဝမှာကိုထင်းတယ်လို့ဖြစ်မလာတဲ့အခါကိုမျောလင်းတဲ့အတိုင်းဖြစ်မလာတဲ့အခါမှာကိုမျောလင်းတာကတမျိုးဖြစ်လာတဲ့အခြေအနေကတမျိုးအဲ့ဒီကိုမမျောလင်းတဲ့အခြေအနေတွေကြုံတွေ့ရတဲ့အခါမှာဘဝကိုခါသီမသွားပါနဲ့ဘဝကိုချင်မသွားနဲ့သင်ဒေါသမထွက်ပါနဲ့သင်မျောလင်းတယ်လို့ဖြစ်မလာတဲ့အခါမှာယူကျုံမရဖြစ်မနေပါနဲ့ကျေးဇူးတော်ကိုသာချီးမွမ်းလိုက်ပါချီးမွမ်းခြင်းကသင်ရဲ့အခြေအနေကိုပြောင်းလဲစေမှာဖြစ်ပါတယ်ရှေ့မှာဘုရားသခင်သင်တို့ပြင်ဆင်ထားတဲ့ကောင်းမြတ်ခြင်းအရာတွေကိုသင်မမြင်နိုင်ပါဘူးဒါကြောင့်မို့သင်တို့ဘုရားသခင်ပြင်ဆင်ထားတဲ့ရှေ့မှာကောင်းမြတ်ခြင်းအရာတွေကစောင့်ကြုံနေတယ်။ဒါကြောင့်မို့သင်ကကြိုတင်ပြီးတော့ချီးမွမ်းလိုက်ပါ။ကျွန်တော်တို့ဘဝမှာပြဿနာကပါလဲဆိုရင်တော့ကျွန်တော်တို့ကလက်ရှိဖြစ်ပြနေတဲ့အခြေအနေပေါ်မှာပဲအာရုံရောက်တတ်ပါတယ်။လက်ရှိဖြစ်ပြနေတဲ့အခြေအနေလက်ရှိလွဲချော်နေတဲ့ဖြစ်ပြမှုတွေပေါ်မှာပဲသင်အာရုံမရောက်ပါနဲ့။စိတ်မလောပါနဲ့။ဘုရားသခင်ကသင်တို့အကောင်းဆုံးကိုပြင်ဆင်ထားတယ်။ဘဝသက်တာထဲမှာကိုထင်းတယ်လို့ဖြစ်မလာတဲ့အခါမှာလက်ရှိအခြေအနေပေါ်မှာပဲအာရုံရောက်ပြီးတော့အသက်မရှင်ပါနဲ့။ရှေ့မှာဘုရားသခင်ပြင်ဆင်ထားတဲ့စားပွဲကိုရောက်အောင်သွားလိုက်ပါ။23ခုမြောက်သောစာလံမှာသေမင်းရိတ်လွှမ်းမိုးတဲ့ဂျိုင်ဝမ်းကိုဖြတ်သန်းပြီးတဲ့အခါမှာလေတစ်ဖက်မှာဘုရားသခင်ကစားပွဲကိုပြင်ဆင်ထားတယ်။ဒါကြောင့်မို့အရာရာ၌ကျေးဇူးတော်ကိုချီးမွမ်းလိုက်ပါ။သေမင်းရိတ်ကိုဖြတ်သန်းပြီးတာနဲ့တစ်ဖက်မှာဘုရားသခင်ကသင်တို့စားပွဲကိုပြင်ဆင်ထားတယ်။သင်တို့ဝမ်းမြောက်ခြင်းတွေသင်တို့ကောင်းကြီးမင်္ဂလာတွေသင်တို့ချီးမြှောက်ခြင်းတွေပိတ်သိက်တွေဘုရားသခင်ကပြင်ဆင်ထားပါလေ။ဒါကြောင့်သေမင်းရိတ်ကိုပဲကြည့်ပြီးတော့ညီးတွားမနေပါနဲ့။လက်ရှိလွဲချော်မှုကိုပဲသင်ကြည့်ပြီးတော့ဘဝကိုဝမ်းနည်းမနေပါနဲ့။ဘဝကိုယူကျုံမရဖြစ်မနေပါနဲ့။တစ်ဖက်မှာဘုရားသခင်ပြင်ဆင်ထားတဲ့ကောင်းကြီးမင်္ဂလာတွေအတွက်တစ်ဖက်မှာပြင်ဆင်ထားတဲ့ချီးမြှောက်ခြင်းတွေအတွက်သင်ကကြိုတင်ပြီးတော့ချီးမွမ်းလိုက်ပါ။သင်ကချီးမွမ်းပြီးတော့ဘုရားသခင်နဲ့အတူဖြတ်သန်းမယ်ဆိုရင်တော့ဘုရားသခင်ပြင်ဆင်ထားတဲ့စားပွဲကိုသင်ကဝင်စားမှာဖြစ်ပါတယ်။ဣသရေလလူမျိုးတွေနှစ်ပေါင်း40တောထဲမှာညီးတွားခြင်းနဲ့မိတမ်းခြင်းနဲ့သူတို့ကဖြတ်သန်းကြပါတယ်။အရှိမဘုရားသခင်ပြင်ဆင်ထားတဲ့ခါနန်ပြည်ကအင်မတန်ကောင်းတော်ညာလေသူတို့ကမချီးမွမ်းနိုင်ဘူး။တောထဲမှာကြုံရတဲ့ဒုက္ခဆင်းရဲခြင်းတွေပေါ်မှာပဲညီးတွားပြီးတော့စိတ်ပျက်ကြတယ်။လက်ရှိချိန်မှာရေမရှိဘူးစားစရာမရှိဘူးအခက်ခဲတွေကြုံနေအဲ့ဒီပြဿနာတွေကိုပဲသူကအာရုံပြုတ်တဲ့ခါမှာတစ်ဖက်မှာဘုရားသခင်ပြင်ဆင်ထားတဲ့ခါနန်ပြည်ရဲ့ကောင်းကြီးတွေနဲ့လွဲချော်သွားခဲ့တယ်။ဘာကြောင့်လဲဆိုရင်တော့လက်ရှိအချိန်ကိုပဲအာရုံစိုက်တော့ကြောင့်ဖြစ်ပါတယ်။ဒါကြောင့်မို့တမန်ကျမ်းစာကဖော်ပြတယ်အရာရာ၌ကြီးစွာတော်ကိုချီးမွမ်းလိုက်ပါ။ကျွန်တော်တို့ဘဝမှာမကြုံကျင်တဲ့အရာတွေမဖြစ်ချင်တဲ့အရာတွေကိုထင်းတယ်လို့ဖြစ်မလာတဲ့အခါတွေရှိတတ်ပါတယ်။ကိုမျောလင်းတာကတမျိုးဘဝမှာဖြစ်လာတာကတမျိုးဖြစ်တတ်ပါတယ်အဲ့ဒီလိုခါမျိုးမှာသင်ဘဝကိုချင်မသွားနဲ့ဘဝကိုခါသီမသွားနဲ့ဒေါသမထပ်ပါနဲ့ဘာလို့ငါမျောလင်းတဲ့အတိုင်းဖခင်ကမပေးရတာလဲဘာလို့ငါဘဝတက်တာတည်းမှာမျောလင်းသလိုဖြစ်မလာရတာလဲဆိုပြီးတော့ဘဝကြီးမှာယူကျုံမရမဖြစ်ပါနဲ့ဒေါသမထွက်လိုက်ပါနဲ့ကျေးဇူးတော်ကိုပဲချီးမွမ်းလိုက်ပါသင်ကကျေးဇူးတော်ချီးမွမ်းခြင်းကိုပဲရွေးချယ်ခဲ့မယ်ဆိုရင်ဖခင်ကသင်ရဲ့အခြေအနေကိုပြောင်းလဲပြမှာဖြစ်ပါတယ်အရှိမဘုရားသခင်ကစားပွဲကိုပြင်ဆင်ပြီးသားဖြစ်တယ်သေမင်းရိတ်လွှမ်းမိုးတဲ့ခြံဝန်းကိုဖြတ်သန်းလိုက်ဖို့ပဲဖြစ်ပါတယ်ကြီးစိုးတော်ကိုချီးမွမ်းခြင်းနဲ့သင်ရဖြတ်သန်းမလားညီးတွားခြင်းနဲ့ဖြတ်သန်းမလား
ညီတွားချင်းနဲ့ဖြတ်တန်းရင်တော့ဣသရေလလူမျိုးတွေဆုံရှုံတဲ့ကဲ့သို့ကျွန်တော်တို့ကခါနာပြည်နဲ့လွဲချော်သွားမှာဖြစ်ပါတယ်။ဒါကြောင့်မို့ဘဝအသက်တာထဲမှာကျေးဇူးတော်ကိုချီးမွမ်းပြီးတော့အရာရာနိုင်ဆိုတဲ့အတွက်ကြောင့်ကောင်းတဲ့အခြေအနေဖြစ်ပါစေ၊ဆိုးဝါးတဲ့အခြေအနေဖြစ်ပါစေ၊ကိုမျောလင့်သလိုဖြစ်မလာတဲ့အခြေအနေဖြစ်ပါစေ၊ဖခင်ရဲ့ကျေးဇူးတော်ကိုပဲချီးမွမ်းလိုက်ပါ။ချီးမွမ်းခြင်းကသင်ရဲ့အခြေအနေကိုပြောင်းလဲစေမှာဖြစ်ပါတယ်။သင်ကသေမင်းအရေးကိုပဲအာရုံမစိုက်ပါနဲ့။တစ်ဖက်မှာဘုရားသခင်ပြင်ဆင်ထားတဲ့စာပွဲတစ်ဖက်မှာဘုရားသခင်ပြင်ဆင်ထားတဲ့ရှံလဲရှိသောခွက်ဖလားတစ်ဖက်မှာဘုရားသခင်ကသင်ရဲ့ကောင်းကိုစီနဲ့လောင်းပြီးတော့ပိတ်သိပေးဖို့အတွက်ပြင်ဆင်ထားပါတယ်။ဒါကြောင့်မို့လက်ရှိအချိန်လေးလက်ရှိလွဲချော်မှုလက်ရှိကိုထင်းသလိုဖြစ်မလာတဲ့အရာတွေပေါ်မှာပဲအာရုံမရောက်ပဲနဲ့သင်မင်းရဲ့လွန်မှုတွေတစ်ဖက်မှာဘုရားသခင်ပြင်ဆင်ထားတဲ့ကောင်းမြတ်တဲ့အရာတွေကစောင့်ကြုံနေတယ်ဆိုတာကိုယုံကြည်မျှော်လင့်ပြီးတော့နေ့ရက်တိုင်းကိုကျေးဇူးတော်ချီးမွမ်းခြင်းနဲ့ဖြတ်သန်းနိုင်တော်သူများဖြစ်စေဖို့ဝင်းကားပါတယ်။အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။